Academy ခုနှစ်ဆုရှင်ဖြစ်လာနိုင်ခြေရှိနေသည့်ဝါရင်တရုတ်ဆောင် Academy ရန်အောင်မနက်ဖြန် February 3ရက်တွင်ကျင်းပမည့်2023ခုနှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုရွေးချယ်ပွဲအခမ်းအနားတွင်ရုပ်ရှင်ထူးချွန်စုချီးမြှင့်ခံရနိုင်ခြေများသည့်တရုတ်ဆောင်များကိုပရိသတ်များနှင့်ရုပ်ရှင်အတိုင်းအဝိုင်းကထင်ကြီးပေးရွေးချယ်မှုများလှုပ်ဆောင်နေကြပြီဖြစ်သည့်ယင်းကဲ့သို့ထင်ကြီးပေးခန့်မှန်းခြင်းခံနေရသည့်အနုပညာရှင်များထဲတွင်ဝါရင်တရုတ်ဆောင်အကယ်ဒမီများရှင်ရန်အောင်လဲပါဝင်နေသည့်စောင့်နီလေးတတိစကားသည်ဒရိုက်တာတင်အောင်ဆိုးပန်းမြို့တော်ကဖန်တီးပုံဖော်ထားခြင်းဖြစ်ပြီးဝါရင်တရုတ်ဆောင်များဖြစ်သည့်အကယ်ဒမီစိုးမြတ်သူစားအကယ်ဒမီစိုးမြတ်နန္ဒာနက္ခတ်ကျော်စောဟိန်းအယ်လင်နီနော SIC နှင့်အနုပညာရှင်များတက်မတော်ဂုံပြုစကားတကားဖြစ်သည့်Academy ရန်အောင်သည်အဆိုပါဆောင်နီလေးတထဲစကားတွင်ကချင်တိုင်းသားတဦးအနေဖြင့်ပါဝင်တရုတ်ဆောင်ထားပြီးရုပ်ရှင်တကားလုံး၏ဇက်ရှိအနေအမြင့်အခြေဆက်မိစွာဖြင့်ရသမြောက်အောင်တရုတ်ဆောင်နိုင်ခဲ့သည့်အတွက်2023ခုနှစ်အတွက် Academy ဇက်ပုစုရရှိရန်ရေပန်းစားနေခြင်းဖြစ်သည်။ဖခင်တယောက်၏မေတ္တာကိုပြည်ပြင်းစွာပုံဖော်တရုတ်ဆောင်နိုင်ခဲ့သည့်အပြင်မိမိဒေသ၏တည်ငြိမ်အေးချမ်းရေးနှင့်နယ်မြေငြိမ်းချမ်းရေးအတွက်စိတ်စေတနာမှန်ရှိသည့်ကချင်တိုင်းသားတဦးအဖြစ်ပြည်ပြင်းစွာတရုတ်ဆောင်နိုင်ခဲ့သည့်အတွက် Academy အတွက်ထင်ကြီးပေးခံရသူများထဲတွင်ပါဝင်ခဲ့ခြင်းလည်းဖြစ်သည်။ဆောင်နီလေးတထည်စကားသည်မေတ္တာတရားနှင့်ဒေါသမှန်ဟုခွင့်လွှတ်ခြင်းနှင့်အမျိုးအာဂါတအချင်းနှင့်အမုံစစ်နှင့်ငြင်းချမ်းရေးစသည့်မတူညီသောခံစားမှုယတ္တများအားလုံးတစ်နေရာထဲတွင်မြင်တွေ့ကြည့်ရှုနိုင်မည်စကားတကားပင်ဖြစ်သည်။ Academy ရန်အောင်သည်လက်ရှိတွင်မြမရုပ်ရှင်ထူးချွန်စုအမျိုးသားဆက်ဆောင်စု6စုအထိချီးမြှင့်ခြင်းခံထားရသည့်ဝါရင်တရုတ်ဆောင်အကယ်ဒမီများရှင်တဦးဖြစ်သည်